นุปัญญาพันธุ์มูลเหลือชาปะในมาคุยจิตคุสุจีรยาชินในมาคุยจิตคุพี่รอผู้ใหญ่จําฉะตัวก้าวไปในมาคุยจิตคุไอ้คุยเนี่ยก็ไทเกอร์วีอาร์เนี่ยอีดิชั่นโปรแกรมဖြစ်ပါတယ်ဒီတန်ခွဲမှာแฟชั่นดีไซเนอร์สไตลิสต์เมคอัพอาร์ติสต์ဖိုတိုဂရาฟာกราฟิกดีไซเนอร์อิลลัสทรေเตอร์เนี่ยပိတ်တယ်သားတဲ့ artist တွေကဝင်ရောက်ရှင်းတယ်နေပါတယ်ခင်ဗျာ။လိုဖန်နေရမယ်ဆိုတာတတ်မှတ်ချက်မရှိပါဘူး။ကြိုက်တဲ့ဖန်နေမှုလည်းမဆိုရှင်းပြလို့ရပါခင်ဗျာ။ Ambition Program မှာပါဝင်ဖို့ www.theartofthetiger.com ကိုဝင်ပြီးတော့ကိုယ့်ရဲ့ဖန်နေမှုအနုပညာကိုပေးဖို့လိုက်ရုံပါပဲ။ပါဝင်သူတွေထက်က artist အယောက်60ကို technology တွေရဲ့အမှတ်60ရောက်နေတော့ပြီးတော့ public voting 40ရောက်နေတော့ပေါင်းပြီးတော့ရွေးချယ်ပေးသွားမှာဖြစ်ပါခင်ဗျာ။အဲ့ဒါမှာအနိုင်ရရှိလာတဲ့ဖန်နေမှုတွေကိုမြန်မာနိုင်ငံတော်မှာပြသပေးတော့ပါအမှန်အများဆုံးရတဲ့အမှုပညာဖန်တီးမှု9ခုကိုစက်သိန်း50စီစုချသွားမှာဖြစ်ပါတယ်ခင်ဗျာပြီးတော့ public vote အများဆုံးရတဲ့ artist တို့ဦးကိုကြတော့ iPhone 40 Pro တစ်လုံးပေးမှာဖြစ်ပါတယ်ဒါပြင်ဖုတ်ပေးရသူတွေတက်ကကြတော့ Tiger Jacket Limited Edition အထက်30 GB လက်ဆောင်ပေးမှာဖြစ်ပါတယ်ဒီလိုခွင့်ရင်းမျိုးဟာနောက်တစ်ခါပြန်မရနိုင်တဲ့အတွက်အားလုံးကိုဝင်တိုက်စီဖြစ်ပါတယ် www.gearofthetiger.com ကိုပို့ရမှာတော့မိသွားမှာဖြစ်ပါ